အားလုံးပဲမင်္ဂလာခင်ဗျာကျွန်တော်တို့ရဲ့တော်ဝမ်ကွန်ပျူတာ hardware network training and solution စာနာမှာကျေပွားပါတယ်ကျွန်တော်နာမည်ကျော်စိုးပါကျွန်တော်တို့ဒီနေ့ lesson 4.7 ဖြစ်တယ် Microsoft Word Insert စတင်မှာရှိတဲ့ sample ခရုကြောင်းလေးကိုကျွန်တော်တို့သင်ကြားမှာဖြစ်ပါတယ်โอเค insert tag ရဲ့ကျွန်တော်တို့ insert tag ရဲ့ဒီ sample ပေါ့နော် sample ထဲမှာဗားရရှိတယ်ဆိုရင် equation နဲ့ equation ဆိုတာကကျွန်တော်တို့သင်္ချာလေး area row cycle binomial theorem expression of a sum ဟောဆိုစသည်ဒီကျွန်တော်တို့သင်္ချာလေးနဲ့ပတ်သက်တဲ့ဒီ equation တွေကိုကျွန်တော်ရေးချင်တဲ့ခါတိုင်း word ထဲမှာရေးလို့ရပါတယ်ဒါကတော့သူကဒီ sample ပုံစံလေးပြတာပါအကယ်၍ကိုယ့်ကိုထည့်ချင်တဲ့ဆိုရင်လည်း insert new question ဆိုပြီးတော့ထည့်ပြီးတော့ကျွန်တော်တို့ရေးချင်တဲ့ပုံစံရေးလို့ရပါတယ် insert new question လို့ထည့်လိုက်မယ်ဆိုရင်ဒီမှာအဲ design မှာဒီသင်ခန်းစာတော့သင်္ချာသင်တဲ့ဆရာကြီးဆရာမတွေအဲကျွန်တော်တို့ physics သင်တဲ့ဆရာမတွေအတွက်အထောက်အကူပြုပါတယ်အဲ့တော့ equation တွေကျွန်တော်တို့ရှင်းစမ်းမယ်ရှိတယ်အဲ့ဒါမှကျွန်တော်တို့လိုချင်တဲ့ဒီမှာ plus or minus တွေ not equal တွေ similarity တွေကျွန်တော်တို့ divide တွေ multiple တွေเนาะကျွန်တော်တို့စသဖြင့်ကျွန်တော်တို့ယူလို့ရပါတယ်အမှန်တော့ fraction by ဆိုရင်ကျွန်တော် fraction နဲ့ပတ်သက်တဲ့အဲကျွန်တော်တို့ဒီ equation ပုံစံ sample ပုံစံလေးယူလို့ရတယ်เนาะကျွန်တော်တို့ radical integral โอเคเนาะ integral တွေကျွန်တော်တို့စသဖြင့်ကျွန်တော်တို့ function တွေစသဖြင့် sin cos เนาะစသဖြင့်ဒီကောင်းလေးကိုကျွန်တော်တို့ယူပြီးတော့သုံးပြီးတော့ကျွန်တော်တို့ဒီသူပြလာတဲ့ဒီနေရာမှာ sin 90 လို့ sin cos 90လို့စသဖြင့်ကျွန်တော်တို့ရေးပြီးတော့လုပ်လို့ရပါတယ်ဥပမာကျွန်တော် sin 90ဆိုပြီးကျွန်တော်ယူတာမြင်နော် insert တဲ့ကဟာမြင်နော်ကျွန်တော်လိုချင်တဲ့ပုံစံနဲ့ထပ်ပြီးတော့အောက်မှာထပ်ပြီးယူလို့ရပါတယ်ကိုလိုချင်တဲ့ပုံစံတိုင်းဒီနေရာလေးမှာကျွန်တော်တို့တင်ငယ်ဒီဖြတ်ဆရာမလို့เนาะဖြတ်ဆရာမလို့ကျွန်တော်တို့ဒီမှာ main function cos I'm sorry insert new question function sin 19ဟာပြီနော် sin 19စသဖြင့်ကျွန်တော်ဒီမျိုးရေးလို့ရပါတယ်ဟုတ်ကဲ့နော် so ဒီ insert တဲ့မှာကျွန်တော်တို့သင်ချာ physics တွေအတွက်ဒီ equation ဆိုတဲ့နေရာနဲ့ကျွန်တော်တို့သွားပြီးတော့လုပ်လို့ရပါတယ်โอเคเนาะနောက်တစ်ခု sample ပေါ့ sample မှာကျွန်တော်တို့ဒီခါကြီးကျရင်ကျွန်တော်စာရေးရေးနေတဲ့ဥမာအမြောက်သင်္ကေတတွေဗားတွေအစားသင်္ကေတတွေမပါဘူးပေါ့ဥမာဆိုရင်ကျွန်တော်တို့66အမြောက်ရေးနေတယ်ဆိုရင်အမြောက်ဒါဆိုရင်ဒီမှာအမြောက်ဟုတ်ပြီเนาะအမြောက်5ပေါ့เนาะညီမချင်းညာကျင်းတော့ keyboard မှာပါတယ်အမြောက်တွေပါတယ်ကျတော့အစားရရဆိုဤ keyboard မပါဘူးဆိုပြီးတော့ not equal တွေပါတယ် keyboard မပါဘူး beta တွေကျွန်တော်တို့เนาะ gamma တွေ pi တွေပါတယ်เนาะကျွန်တော်မပါဘူးကျွန်တော်ဒီမှာသွားမယ်ပို့ပြီးတော့ယူခြင်းလဲဆိုရင် sample တွေပို့ပြီးတော့ယူခြင်းလဲဆိုရင် mode sample တွေကိုသွားမယ် mode sample တွေမှာကျွန်တော်တို့သွားပြီးတော့ယူလို့ရတယ်ဒါဆိုရင်တော့ left in ပေါ့ basic left in လုပ်မလားကျွန်တော်မြန်မာလားเนาะစသဖြင့်ကျွန်တော်တို့ဒီမှာကြိုက်တာဆက်ပြီးတော့ယူလို့ရတယ်ပြီးရင်ဒီမှာ normal text လားနော်နော်ဒါမလို့ masterpiece ဒါမို့ time new roman လားစသဖြင့်ကျွန်တော်ဒီမှာသွားပြီးတော့ရွေးလို့ရပါတယ်ကိုလိုချင်တဲ့ပုံစံကိုကိုလိုချင်တဲ့ sample ကိုကျွန်တော်တို့သွားပြီးတော့ရှာပြီးတော့ကျွန်တော်တို့ရွေးလို့ရပါတယ်โอเคเนาะဟုတ်ပြီအဲ့တော့ကျွန်တော်တို့ရဲ့ဒီ insert set ထဲမှာရှိရဲ sample group ထဲမှာကျွန်တော်တို့ရဲ့ဒီ area လေးကိုကျွန်တော်တို့သုံးပြီးတော့ကျွန်တော်တို့လိုချင်တဲ့ sample တွေကျွန်တော်တို့လိုချင်တဲ့ပုံစံလေးကျွန်တော်တို့လိုချင်တဲ့ equation လေးတွေလိုချင်တဲ့ကျွန်တော်တို့သင်္ကေတလေးတွေတွားပြီးတော့ယူလို့ရပါတယ်ခင်ဗျာโอเคအားလုံးကျေးဇူးတင်ပါတယ်နောက်သင်ခန်းစာမှာကျွန်တော်တို့ဒီ page တရောက်တက်ကိုကျွန်တော်ဆက်ပြီးတော့တွားမှာဖြစ်ပါတယ်โอเคအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ